လာပါရှင်။တပတ်တွင်းမှာအထူးခြားဆုံးသတင်းတွေနဲ့ပြည်သူတွေကြားစိတ်ဝင်စားမှုအများဆုံးဖြစ်ခဲ့တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးမယ်။တပတ်တွင်းထူးခြားသတင်းများအစီအစဉ်ဖြစ်ပါတယ်။ပထမဆုံးကတော့နိုင်ငံအနှံ့စစ်ပွဲတွေဖြစ်ပေါ်လာတာကြောင့်အာဏာသိမ်းစစ်တပ်ကလုပ်မဲ့ရွေးကောက်ပွဲကဖြစ်နိုင်ခြေနည်းသွားတဲ့သတင်းကိုတင်ဆက်ပေးလိုက်ပါတယ်။ဘဲဘက်တမမှုတွေရှိတယ်လို့အကြောင်းပြပြီးနိုင်ငံတော်အာဏာကိုသိမ်းယူခဲ့တဲ့စစ်တပ်ကတတိအသွေးရွက်ကောက်ပွဲကျင်းပပြုလုပ်ပေးမယ်လို့ကတိတွေပေးခဲ့ပေမဲ့စစ်တပ်အာဏာသိမ်းယူပြီးတုံးတတိပါကြာလာတဲ့အချိန်ထိရွက်ကောက်ပွဲကိုပြန်လည်ကျင်းပပေးနိုင်ခြင်းမရှိသေးပါဘူး။လက်ရှိအချိန်မှာလည်းမြန်မာနိုင်ငံအနှံ့အပြားမှာအာဏာသိမ်းစစ်တပ်ကိုတော်လှန်တိုက်ခိုက်နေတဲ့တိုက်ပွဲတွေဖြစ်ပွားနေတာကြောင့်စစ်တပ်ကပြုလုပ်ပေးမယ်ဆိုတဲ့ရွက်ကောက်ပွဲကဖြစ်နိုင်ခြင်းနည်းသွားပြီလို့နိုင်ငံရေးပါတီတွေကပြောဆိုသုံးသပ်ပါတယ်။အမှန်တိုင်းပြောရရင်တော့အခုအချိန်မှာရွက်ကောက်ပွဲလုပ်မယ်ဆိုရင်ပြည်သူကလည်းသိပြီးတော့တက်ကြွမှုမရှိဘူးစစ်ကောင်ကလည်းကျင်းနေတယ်ဆိုတော့ဟိုလာတိုက်ပွဲတွေကြားရနေပြီရွေးကောက်ပွဲလုပ်ရဖို့ဆိုတာလည်းတော်တော်လေးခက်တယ်ကွန်ရှင်ကတော့ပြောတာငြိမ်းချမ်းမှလုပ်ပေးမယ်လို့ပဲကျွန်တော်တို့ပြောတယ်လေဘယ်နဲ့ငြိမ်းချမ်းမယ်မှကျွန်တော်တို့လည်းမသိဘူးဖြစ်တယ်အာဏာသိမ်းစစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်ကလည်းလက်ရှိအချိန်ထိပါတီပတ်ပုံပြန်တင်တဲ့ပါတီတွေကိုနိုင်ငံရေးပါတီပတ်ပုံတင်ခွင့်ပြုနေစေဖြစ်လို့အဲ့ဒီပါတီတွေရွေးကောက်ပွဲဝင်နိုင်မှုအတွက်ဆိုရင်အနည်းဆုံး6လထက်အကြာမြင့်နိုင်တာကြောင့်အခုစစ်တပ်အာဏာသိမ်းကာလမှာရွေးကောက်ပွဲကျင်းပနိုင်ခြင်းမရှိဘူးလို့လည်းအမျိုးသားနိုင်ငံရေးမဟာမိတ်များအဖွဲ့ချုပ်ပါတီဥက္ကဋ္ဌကသုံးသပ်ပါတယ်။ကိုကျော်မကြီးပြောရတဲ့9နေရာရှိတယ်လေ။ရွေးကောက်ပွဲမလုပ်မယ့်နေရာ9နေရာရှိတယ်မလား။အခုက9နေရာတည်းကိုကပုံနေဆိုတော့ကျွန်တော်တို့လည်းနည်းနည်းပါးစဉ်းစားကြရလို့ရှိတယ်။သို့တော့ကျွန်တော်တို့ကဒီဘက်ကရွေးကောက်ပွဲလုပ်အောင်ကလည်းဒီဘက်ကပါတီကိစ္စတွေကလည်းမပြီးသေးဘူးဖြစ်နေလေ။ဒီလိုရဖွဲ့စည်းပုံချီကဦးရီမှာကျွန်တော်တို့ကဦးလာမဲ့ဖေဖော်ဝါရီနေ့ရက်နေ့ဆို6လပြီးသွားပြီ။6လပြီးသွားပြီဆိုတော့ခုနပြောလို့တမချင်းကိုပြည့်သွားပြီ။တမချင်းကိုပြည့်သွားတော့6လမှာတော့ရေကောက်ပဲကျင်းပဖို့ပဲအစီအစဉ်တွေပဲရှိတော့ဒီဖွဲ့စည်းပုံကိုရဖို့ဗျ။အခုအခြေအနေနဲ့ခုနပြောလို့ဘုရားမလည်းစစ်မြင်ပြင်ဒီဘက်ကလည်းစစ်မြင်ပြင်ကဆရာတို့လည်းတိကျတိုင်းပဲဗျ။ဟုတ်တို့ကတော့ဖြစ်အောင်ကြိုးစားမယ်လို့တော့ပြောတာပဲဗျာ။ဒါပေမဲ့အခြေအနေတွေကတော့မပြီးသေးဘူးလို့ကျွန်တော်ယူဆတယ်။ရန်ကုန်မှာ73စီဝယ်ယူဖို့မနက်4နာရီခွဲတွေကတန်းစီဆောင်ဆိုင်နေရပြီးရောင်းဖို့စီမရှိတဲ့အတွက်ဆိုင်တချို့ပိတ်ထားရတဲ့သတင်းကိုလည်းပြန်လည်တင်ဆက်ပေးလိုက်ပါတယ်။ရန်ကုန်မှာ73စီပြက်လက်နေတဲ့အတွက်ကိုပိုင်ကားမောင်းနှင်သူတွေနဲ့စီကားငှားယူမောင်းတွေဒုက္ခရောက်နေကြရပြီးစီရဖို့မနက်4နာရီခွဲကတည်းကတန်းစီဆောင်ဆိုင်ဝယ်ယူနေရတယ်လို့ရန်ကုန်ကပြည်သူတွေကပြောပါတယ်။နိုဝင်ဘာလ17ရက်နေ့မနက်ပိုင်းကစပြီးရန်ကုန်က73စီရောင်းဆိုင်တချို့မှာ73စီ92 95ပြက်လက်နေတဲ့အတွက်စီရောင်းပေးတဲ့ဆိုင်တွေမှာမနက်အစောပိုင်းကတည်းကကားရန်ရှည်နဲ့တန်းစီဆောင်ဆိုင်နေရကြောင်းကိုရန်ကုန်ကကိုပိုင်ကားပိုင်ရှင်တယောက်ကပြောပါရတယ်။6နာရီဆိုင်ဖွင့်နေဆို9နာရီလောက်ပေါ့သွားတယ်။အရန်ကိုအစီးပေါင်းကနှစ်ထပ်စီနေတာနော်။တန်းစီနေလို့ရှိရင်မနက်ပိုင်းပေါ့9နာရီလောက်ဆိုတော့အိမ်မှာလဲလှုပ်စရာတွေရှိတော့ပြန်လာခဲ့တယ်။မရခဲ့ဘူး။ဒီနေ့တော့မနေ့4နာရီခွဲလမ်းပေးပြီးတော့ချက်ချင်းဒီတိုင်းမှာ CEO ပဲသွားတန်းစီတော့6နာရီဆိုင်ဖွင့်တယ်အဲ့ဒါဒီနေ့တော့ CEO ရလာပါတယ်လို့အဲ့ဒါပါပဲအရန်ခက်ခဲတယ်ရှေ့လျှောက်ဆိုလို့ရှိရင်ဟို80ရာခိုင်နှုန်းလောက် short လိုက်တယ်ဆိုလို့ရှိရင်ကားအစီးရင်နဲ့ဝယ်လို့အားနဲ့ကမျှတော့မှာမဟုတ်ဘာတွေများ80ဘယ်လိုများဖြစ်အောင်မလဲတော့မသိပါဘူးစီတင်သမော်တွေကမကနိုင်တဲ့အတွက်အခုလို့စီပြတ်တောက်နေရလို့ပြောဆိုနေကြသလိုစစ်ကောင်စီကစီဆိုင်တွေကို80ရာခိုင်နှုန်းလျှော့ချပြီးခွဲရက်နဲ့သာစီထုတ်ပေးနေတဲ့အတွက်အခုလိုဈေးကွက်အတွင်းမှာစီပြက်လက်တာတွေဖြစ်နေတာလို့စီဆိုင်တွေဘက်ကလည်းပြောပါရယ်။လက်ရှိရန်ကုန်ကစီဆိုင်တချို့မှာတော့ကားတစ်စီးလူတစ်ယောက်ကိုစီ2000ဖို့ထပ်ဖို့မရောင်းပေးဘူးလို့လည်းသိရပါရယ်။နိုဝင်ဘာလ14ရက်နေ့မနက်မှာတော့စီဆိုင်တွေမှာအရင်ရက်တွေကလောက်တန်းစီဆောင်ဆိုင်နေတဲ့ကားတွေမရှိတော့ဘူးလို့ရန်ကုန်မြို့ခံတယောက်ကပြောပါရယ်။တခါလေကြာရင်စီစီအရင်ကြာသွားတယ်သူတို့ကစီတွေကိုနည်းနည်းမထုတ်ပေးတော့မသိမရောင်းတော့ပဲနဲ့တခါရရင်လောက်တာလည်းရှိတယ်အဲ့ဒါစီဆိုင်တွေကလည်းလူလည်းကြတာပါဗျာအခုကကျွန်တော်စီဈေးတက်တာဆိုအခုတော့တကယ်စီတက်တာလေကိုကောင်တွေကချပေးတာဆိုရဘက်ကကိုလိုက်ကမချပြီးလို့သူတို့တိုက်ပတ်တာပေါ့ဒီခေါက်ကြတာအကြောင်းဈေးတရားစီတက်တယ်ရန်ကုန်ပါဝင်တခြားမြို့ကြီးတွေမှာလည်းစီဆိုင်တွေမှာစီရောင်းပေးဖို့မရှိတဲ့အတွက်ဆိုင်ပိတ်ထားရတယ်လို့မြို့ကန်တွေစီကသိရပါတယ်တိလေးလုံးတပိတ်အောင်တပိတ်လှုပ်ရှားမှုမှာပါဝင်နေဆိုပြီးစစ်ကောင်စီကပြည်သူ16ယောက်ကိုဖမ်းဆီးအရေးယူထားတဲ့သတင်းကိုပြန်လည်ထုတ်လွှင့်လိုက်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာ10/20စစ်စင်နဲ့အတူတိုက်ပွဲတွေဖော်ဆောင်နေတဲ့ MNDAA, TNLA, AA ညီနောင်မဟာမိတ်၃ဘွဲ့ကိုအောင်တပိတ်နဲ့ကြိုဆိုတဲ့တိလေးလုံးတပိတ်အောင်တပိတ်လှုပ်ရှားမှုမှာပါဝင်နေဆိုပြီးမန္တလေးမြို့ချမ်းသာစံမြို့နယ်နဲ့အောင်မြေသာစံမြို့နယ်ကအမျိုးသမီး10ယောက်ရန်ကုန်မြို့စမ်းချောင်းမြို့နယ်နဲ့လှိုင်မြို့နယ်တို့ကပြည်သူ2ယောက်တို့ကိုစစ်ကောင်စီကဖမ်းဆီးခဲ့တယ်လို့ ရဲစခန်းတရားရုံးနဲ့နီးစပ်သူတွေစီကနေ TVB အနေနဲ့စုံစမ်းသိရှိရပါတယ်။စစ်ကောင်စီသတင်းစာမှာတော့နိုဝင်ဘာလ 11 ရက်နေ့လှုပ်ရှားမှုနဲ့ဆက်ဆက်ပြီးရွှေပြည်သာမြို့နယ်၊သင်္ကန်းကျွန်းမြို့နယ်နဲ့နေပြည်တော်တပ်ကုန်းမြို့နယ်တို့ကအမျိုးသမီး3ဦး၊သုံးခွမြို့နယ်ကအမျိုးသား2ဦးတို့ကိုဖမ်းဆီးအရေးယူခဲ့တယ်လို့ဆိုပါတယ်။ဒါကြောင့်တင်းလေးလုံးတပိတ်နဲ့ဆက်ဆက်ပြီးဖမ်းဆီးခံရသူ16ယောက်အထိရှိနေနိုင်ပါတယ်။ဒီနေ့အကောင့်စစ်ပတ်ပြီးတော့စေနာမှုတွေပေါ့နော်။နိုင်ငံတော်အစီအမံပြဌာန်းချက်ပြီးနိုင်ငံသားတွေအခြေခံရမ်းချက်တွေပါ။ဒါကိုအတိအကျတော့မဟုတ်ချာနိုင်ငံသားတူတီအောင်စီကံစီဝတ်တွေဒီမှာလာတယ်။ကိုယ့်ကိုယ်ကြီးကိုယ်ရုံကြီးတဲ့ကိုယ့်အခြေအနေယူဆတဲ့ဒီလိုလာတာ။ရုပ်ပိုင်းဝင်စီရဲ့တရားပိုင်းဝင်စီရဲ့အောက်ပိုင်းဝင်စီရဲ့အဒါဝင်ပဲကိုယ်ရင်းဒီကဝေးပေးရမယ်ဒီလိုပြတ်ထားတာ။အခုဒီမှာပိုင်းနဲ့ပါမယ်။ဘယ်မှာတက်လို့လဲတက်လို့။ဒါကိုကိုယ်ရင်းကိုယ်ပြင်နေရလို့မဟုတ်ဘူး။ 2029လိုင်းတွေကိုအောင်တပြင်းနဲ့ကြိုဆိုကြဖက်ဆစ်စစ်တပ်ကိုစွတ်ခွာကြပြည်သူရင်ဝင်ခိုလုံကြဆိုတဲ့လူလူလှုပ်ရှားမှုတစ်ခုကိုနိုဝင်ဘာလ 10 ရက်ကတိုက်တွန်းလှုံ့ဆော်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီတပ်တွေအနေနဲ့တင်းလင်းလုံးအောင်တပြင်းလှုပ်ရှားမှုနေ့မနက်ပိုင်းကလေးကလူစီကားတဲ့နေရာတွေဈေးတွေမှာတင်းကျပ်စောင့်ကြည့်မှုတွေပြုလုပ်နေတဲ့ကြားကပဲပြည်သူတွေကတက်တက်ကြွကြွပါဝင်ခဲ့ကြတယ်လို့မန္တလေးမြို့ကမက်ကြီးကြီးအမီလွဲကပြောပါတယ်။အာဏာသိမ်းစစ်ကောင်စီတပ်သားတွေဟာနွေဦးတော်လှန်ရေးတိုက်ပွဲဝင်ပြည်သူတွေနဲ့အမြန်ဆုံးလာရောက်ပူးပေါင်းကြဖို့စကိုင်းတိုင်းတပိတ်ကောင်းဆောင်တွေကတိုက်တွန်းလိုက်ကြတဲ့သတင်းကိုလည်းပြန်လည်တင်ဆက်ပေးလိုက်ပါရရှင်။ဟုတ်ကဲ့ပါ။မြောက်ပိုင်းမဟာမိတ်ညီနောင်၃ဘွဲ့ရဲ့10/29စစ်စင်ရေးကိုထောက်ခံတဲ့စကိုင်းတိုင်းအတွင်းကဆန္ဒပြပွဲတစ်ခုအတွင်းမှာအခုလိုပြောဆိုလိုက်ကြတာပါ။027လိုင်းလုံးကြီးနဲ့အတူပန်းနိုင်စီကိုကျွန်တော်ခြိတက်နေကြဖြစ်ပါအဲ့တော့တမရတော်သားတွေအနေနဲ့လေကို့အပေါ်မှာမကောင်းတဲ့စစ်တပ်ရဲ့မျက်နှာကိုကြည့်မနေဘဲနဲ့စစ်တပ်ရဲ့အမိန့်ကိုနာခံမနေဘဲနဲ့ပြည်သူရင်ဝင်ခိုလုံမှုအချိန်ခါရောက်ပြီဖြစ်ပါတယ်အဲ့တော့ပြည်သူနဲ့အတူတော်လှန်ရေးတိုက်ပွဲကိုဆင်နွှဲဖို့အချိန်ရောက်ပြီဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ဖက်စစ်တပ်ကိုစွန့်ခွာကြပြည်သူရင်ခွင်ခိုလုံကြအရေးတော်ပုံအောင်ရမည်တောင်မော်မြေပြတနိုင်ငံလုံးကပြည်သူလူထုအားလုံးဟာလဲမြောက်ပိုင်းမဟာမိတ်ညီနောင်၃ဘွဲ့ရဲ့10/29စစ်စီရေးကိုထောက်ခံပြီးဆန္ဒပြပွဲတွေပြုလုပ်ကြဖို့လဲစကိုင်းတိုင်းရင်းမပင်ဆလင်းကြီးမြို့နယ်တွေကဆန္ဒပြပွဲတွေအတွင်းပြောဆိုသွားခဲ့ကြပါသေးတယ်ရမတနိုင်ငံလုံးမှာရှိတဲ့ပြည်သူလူထုအားလုံးကလဲဒီညီနောင်မဟာမိတ်ပြည်တုံညာနှစ်ခွင်အဖွဲ့နဲ့ဖက်ဒရယ်ဒီမိုကရေစီရရှိတဲ့အထိတိုက်ပွဲဝင်တာမှာပဲဆိုကြောင်းပြောကြားခြင်းဖြစ်ပါတယ်ရှင်။ရေးတော်ပုံအောင်ရမည်။10/29စစ်စင်ရေးကိုတပြည်ပန်းနေနဲ့ကြိုးစုံနေကြောင်းထောက်ခံနေကြောင်းပြသခြင်းဖြစ်ပါတယ်ရှင်။10/29ဒီနောက်မဟာမိတ်သုံးပေါ်ရဲ့စစ်စင်ရေးစတင်ကြတဲ့ကျမတို့ပြည်သူလူထုတွေအများကြီးအားတက်ရပါတယ်ရှင်။နိုင်ငံရေးမတည်ငြိမ်မှုတွေနဲ့အတူစာအုပ်ဈေးနှုန်းတွေကြီးလာပြီးစာဖတ်သူတွေလျော့နေလာတယ်လို့ရန်ကုန်စာပေအတိုင်းဝိုင်းကထောက်ပြတဲ့သတင်းကိုလည်းပြန်လည်တင်ဆက်လိုက်ပါတယ်။နိုင်ငံရေးအခြေအနေနဲ့စာအုပ်ထုတ်စကူဈေးမြင့်မှုချိုးလုံမှုဈေးတွေကြောင့်စာအုပ်ဈေးနှုန်းတွေကြီးမြင့်လာတဲ့အတွက်စာဖတ်သူတွေတိတိကျကျလျော့နေလာတယ်လို့ရန်ကုန်မြို့စာပေအတိုင်းဝိုင်းကပြောပါတယ်။ရန်ကုန်မြို့တက္ကသိုလ်မြို့နယ်ပန်းဆိုးတန်းလမ်းမအပေါ်ဘလောက်နဲ့38လမ်းအောက်ဘလောက်တွေမှာစာအုပ်အသစ်ရောင်းချတဲ့ဆိုင်တွေနဲ့စာအုပ်အဟောင်းရောင်းချတဲ့ဆိုင်တွေကတော့ပိတ်ရက်မရှိဖွင့်လှစ်ရောင်းချနေကြတာပါစာအုပ်ဆိုင်တွေကိုလာရောက်ဝယ်ယူတဲ့စာဖတ်သူအများစုဟာကလေးလူငယ်လူလက်အရွယ်တွေအများဆုံးဖြစ်ပြီးဝယ်ယူသွားတဲ့စာအုပ်အရေအတွက်ဟာကိုဗစ်ကာလမတိုင်ခင်ကထက်ပိုနည်းသွားတယ်လို့ရန်ကုန်မြို့စာအုပ်ဆိုင်ဆိုင်ကပြောပါတယ်ဒီကနေ့ဆိုရင်တွေ့တဲ့စာအုပ်လေးကြိုက်တယ်ဆိုရင်ဝယ်ဝါကြတယ်တယောက်ကိုမတော်မယူအောင်ဆိုရင်လက်ထဲမှာ90ပါဝါကြတယ်ပေါ့နော်အနည်းဆုံး3လောက်တော့ပါဝါတယ်အခုကကြတဲ့အချိန်ကြီးကမကောင်းဘူးစားဈေးတွေတက်လာတယ်ဟိုစားဖို့ပဲသူတို့ကဟိုဖြစ်တာပေါ့နော်စားဖို့ကတိတ်မှမဖတ်တော့ပွင့်လင်းရသည်ဖြစ်လာပြီးပွဲတော်ကာလဖြစ်နေပေမဲ့မြန်မာနိုင်ငံအချက်ပိုင်းနဲ့ရှမ်းမြောက်ဒေသတွေမှာတိုက်ပွဲတွေခက်ဆစိဖြစ်လာတာကြောင့်နယ်မြို့တွေနဲ့စာကြည့်တိုက်တွေကစာအုပ်အမှားစာတွေမရကြတော့ပဲလက်ရှိကာလစာအုပ်ဝယ်စုသူတွေဟာတက်တန် motivation စာအုပ်စိတ်ခွန်အားပေးစာအုပ်စာရာတွေကိုဝယ်ယူမှုများနေတာလို့စာအုပ်အဟောင်းဆိုင်ပိုင်ရှင်တယောက်ကပြောပါတယ်။ဒီကကွာဟာအခုကျတော့အစ်စ်ကလည်းဈေးကြီးတယ်အဟောင်းကလည်းရှားသွားပြီဆို因為你阿拉沒有接到了，我講，都不能接到。 Saku Zenoha Natao Nasate Matankinga, Wolfrey Saku a Chos Tose Grand Togo, Jatating out da Pipime Natao Nasat Doma, the Togo, the Tain Dong Down a Tig Bewe, Yannick Beniabi, Dayanet there down Saku Zeno Matuni Jabulo Pony Long and Lokain to Rehab Yobari. Pone Saku Zijira Abin, lesson me Poma Malara Town, Lauza Sine, Missa Mampone Yadalo Towe Taiwan Zine, Sao Choka Zik the Lara Rejow. Sao do Zita Labi, Yanata Yare, Pony Sadiba Shira Losubarim. Greeny Pine Muro, Loika Dawaiga, Sikonsis Ganrigo, Dolay in our Suribaga, Daikai Tempai Tabi, Daibori, Pientani Tingule, Pienlet in Salai Bare. Kini binema shire dolai in azure pupaumi sate sate sese go no ma sate ani ma sate ngeraba sese yin ye myaw ne thi lwan ko mobye dimoso myu ne rwe twin ga sikama khon khu thi dai khai tain bai nai nge le lo kini tamro ke pyo kwin ha pomuji phone nai ga pyo ba le hote sikama ma chok khu lo sikha de le ba kon khu la shi de wa no no se da no ba te lo ya ba le da di ma ka 皮阿罗罗南美昂地米亚那个，车上罗走路到西边那些呢。现在伊玛给你咱们罗给那都给安迪啊，卡拉拉达，蒂莫索罗个比迪啊，纽约多兰伊达乌尤阿拉，来办单相当是的大块，给你是的大块，但因为阿龙不帮破伤你了吧？那起码罗在玻璃设备边谈的路，是讲是阿拉那几样单别看不来，设备新的吧嘞。 好吧的，现在这个骗人吧的嘛，我别了，你要在在外去看见人家穿着西装的那些呢，后，这个那个那个比那个那要穿高领的呢，那，这里的呢，这里这个西装的这个样呢。之前一段时间是不搞了，那几年那个保守，对呀，就等西亚米给的喽。 Daily is equal a bitch and a low dollar in as Rivagatopian Tavare, Secosi Pagaro, Sachu Muda Pipi, Piajaralo Surabare. Saturday, Sissing, I do Shamia, Kachina, Yamanga, Namia, Didaro Male, Diboriga, Sabipian Tanivare, General Tauma. Now sound to Bonine. Quando Mutin Dibwega, the same as Saturday, Sissing, Gala, a dream, a chance on Dibwe Pitelo, MNTE Pega, Pure Dringule, Denle Tolin Liberation. 苗白马哈没得的呢呢，关路苗个农业马地那个沙田打开隔壁，农业马山那边马罗阿龙总顶摆南个边路，阿曼第一个，大部分的小单人呢的话，特别隔壁，标准也都讲了一点变化嘞。农业马那边的马单里面是把关路苗地下的把全国天桥南个边，农业马草原的马罗单里面老派全马是的，实讲是这里是的内亚一个沙田土著世界啦，撇得路低下话嘞。 好嘅，那是李光龙嘅前年咯，就那咯，澳洲伊变嚟礼拜年鋪咯，老少年啦，是咧，做咧做生意吧嚟變咯。李光龍大部分都酷咯咯些，啲 operation 起碼一張送大部分都表咯也吧嚟變。不如咩啲新嘅對嘛頂難睇咧。特別嘛咧，關龍苗個嚟路嚟呀，比數啦唔好講咧，阿曼啲特啲家，食料啊呀，蝦皮睇嚟你阿啲嘛。 Double la yai to a lo sikonsi bioguin yaduga suare. Digisane patalu, madombian jimbi me, see ya pian taipu losoni da pinan jone, kukambu atempian harelo divigu bioare. Miabanino Mahamid the way a tobian jetemaro, Lana tidy, they are na Sunday mama a twilight dondi, how is a miaudi a being, Tanjaka and Usari Pichare, EE9, MDLB, BDR3U de go, then see yami jump powin mare. 到了人家的白家，特别那么些特别买，特别是的阿龙包来买所以，加拿大币、American dollar， 但是呢，区别着新南椒，但小别是的所以，不算比比我也看得下的包文辣椒，阿咪么跑路嘞，所以你啦，当作都要加来票话嘞。 ဟုတ်ကဲ့ပါဒါတွေကတော့တပတ်တွင်ပြည်သူတွေစိတ်ဝင်စားမယ့်သတင်းတွေကနေထူးခြားတဲ့သတင်းတွေကိုပြန်လည်ကောက်နှုတ်တင်ပြပေးခဲ့တာဖြစ်ပါတယ်နောက်တစ်ပတ်မှာလည်းပြန်လည်ထုတ်လွှင့်ပေးဦးမှာပါရှင် TV ရုပ်မြင်သံကြားကိုကြည့်ရှုအားပေးနေကြသူများလိုရာဆန္ဒပြဝကြပါစေကျမအေမီဆန်ပါရှင်